ဘာဝကြာကြာမကြာကြာလက်တွေ့ကြာကြာမကြာကြာဘုရားကတော့တောင်းယူတာဖြစ်တယ်အာမင်အိန္ဒိယကဘုရားရဲ့လူဖြစ်အိန္ဒိယကဘုရားစကားနားထောင်ပြီးတော့ဘုရားပြောတာတွေကြားတယ်အဲ့တိုင်းကြွားတဲ့ခါမှာကြီးအားလို့ကိုတင့်ကိုကျွေးမေးဖို့အာမာထားတယ်ကြီးအားဆိုတာကရှင်ဘာမှမပြောလင်းချက်မရှိတော့တဲ့အခြေအနေနဲ့ကျွေးမေးကြွားလိုက်မယ်ဒါပေမဲ့တင်းချတဲ့တင်းချတာဘုရားရဲ့တန်ဖြစ်တဲ့အတွက်ဘုရားကလောကတောင်း
chi ma le me na mien mo le chi de hallelujah hallelujah me phi ya ro tet shin ne tin ka ma pa san lo chi phi ya ro tet shin ne tin bwa ma myo le chi phi ya ro tet shin ne tin bwa ma ba ma a shi ma lan sa chi yo da lo ma ne ma ja phi ya ka tin ka lo ma chi de ma ja ni an o we ya tin ya ma chi de me hallelujah tin phi da ka chi do pa na mo tin na so cha de se ja ma chi mo so ma ka le lo lo ku ku chi no pa ka lo ya yo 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 la le de te ya da me mo so na ma ro pa le ဒါကတော့ပြုလို့ဒါကတော့လောလောဆယ်ဆယ်နဲ့လို့ဒီစောက်ကန်လာရရင်ဒီနေ့ကဘုရားကတင့်ကိုတောင်းတာလည်းဖြစ်နေ။အဲကျွန်တော်ညီတော်ပြားနဲ့ဆက်တယ်ကျွန်တော်တို့နေ့ရက်တိုင်းအောင်ဘုရားကကျွန်တော်တို့အတွက်အကောင်းဆုံးပြင်ဆင်ပေးထားတဲ့နေ့ရက်ဖြစ်ပါတယ်ဟာလေလုယာဒီနေ့ကျွန်တော်တို့တစ်ခါမှမရောက်ဘူးသောနေ့ကျွန်တော်တို့တစ်ခါမှမမြင်ဘူးတဲ့နေ့ဒါပေမဲ့တည်ချတယ်ဒီနေ့ဟာကိုတော်စီရင်တော့ကျွန်တော်တို့အတွက်အကောင်းဆုံးနေ့တော်တည်ချတယ်ဟာလေလုယာလက်ခုပ်တီးတဲ့ဘုရားရှင်ကိုရှိမှာပါအာမင်အနာပါရှင်တို့ရှင်တို့ဆက်အောင်ဒီနေ့ဟာတင့်အတွက်တရားစီရင်ထားတဲ့အကောင်းဆုံးနေ့ဖြစ်တယ်လို့ပြောရပါမယ်ဒီဟာဘုရားအသင်းတို့အကောင်းဆုံးစင်ထားတဲ့နေ့ဖြစ်တယ်အာမင်ဟုတ်ပြီကျွန်တော်တို့အချိန်အများကြီးမယူဘူး10မိနစ်15မိနစ်လောက်ပဲကျွန်တော်တို့ယူပြီးတော့စီစဉ်ဆုံးဖြတ်မှာဖြစ်တယ်ဒီရလေးကပြီးခဲ့တဲ့ကျွန်တော်အသင်းတော်မှာရှိနေတဲ့ YouTube မှာကျွန်တော်ဝင်ငှားခဲ့တဲ့အရာလေးဖြစ်တယ်တကယ်ပဲကျွန်တော်တို့အတွက်စင်ခေါ်မှုတွေနဲ့ကျွန်တော်တို့အတွက်ဘုရားစကားပြောတဲ့အရာရမယ်လို့ယုံကြည်တယ်အဲ့ဒါကတော့ဓမ္မရာဇဝင်တတိယဆောင်ခန်းကြီးဆက်ခွန်ဓမ္မရာဇဝင်တတိယဆောင်ခန်းကြီးဆက်ခွန်ကျွန်တော်တို့ကြားဦးနေကြဖြစ်ပြနေဖြစ်ပါတယ်ဒါပေမဲ့ဒီထဲကနေဘုရားကကျွန်တော်တို့ကိုစကားပြောခြင်းနဲ့အရာလေးယနေ့ညကျွန်တော်နှလုံးသားထဲမှာဘုရားကထည့်ပေးမယ်လို့ကျွန်တော်ယုံကြည်ရယ်ဓမ္မရာဇဝင်တတိယဆောင်ခန်းကြီးဆက်ခွန်အငယ်3ကနေတော့ကြည့်သွားရင်ကျွန်တော်အားလုံးကြာဘူးနေကြဖတ်ဘူးနေကြဇရတမြို့သူနဲ့အေလီယာစုံတဲ့အကြောင်းလေးဖြစ်ပါတယ်ဒီနေရာမှာအေလီယာဟာဘယ်ကိုဘယ်မှာရောက်သွားလဲဆိုတော့ယော်ဒန်မြစ်တစ်ဖက်ခေရင်းချောင်းကမှပုန်းဆောင်ပြီးတော့နေတဲ့အချိန်ဖြစ်တယ်အဲ့မှာအငယ်လေးမှာထိုချောင်းရင်ကိုတောက်ရပြီးကြီးအားတို့ဒီတစ်ကိုကျွေးမွေးပြီးအကြောင်းငါမာထားပြီးဘူးမိန့်တော်မူသည့်အတိုင်းတဲ့ဒီနေ့ဘုရားအထက်မှာရှိတဲ့သူတွေဟာတဘာဝကြကြမကြကြလက်တွေကြကြမကြကြဘုရားကလုံးဝတောင်းဝန်ယူတာဖြစ်တယ်အာမင်အိန္ဒိယကဘုရားရဲ့လူဖြစ်တယ်အိန္ဒိယကဘုရားစကားနားထောင်ပြီးတော့ဘုရားပြောတာတွေကြားတယ်အဲ့တိုင်းသွားတဲ့အခါမှာကြီးအားတို့ကိုတင့်ကိုကျွေးမွေးဖို့ငါမာထားတယ်ကြီးအားဆိုတာကလူတွေကိုအစာကျွေးဖို့ပြောတယ်သူတို့ချင်းချင်းတောင်မှတယောက်စားဖို့တယောက်လူတက်တယ်ဒိဋ္ဌာန်မျိုးစားဖြစ်ပေမဲ့အဲ့ဒီတဘာဝမကြတဲ့နိလန်းထဲမှာဖခင်ကတဘာဝလုံးအေလိယကိုကျွေးမွေးတဲ့ဘုရားဖြစ်တယ်။ဒီနေ့တင့်ကိုကျွေးမွေးတာတင့်ရဲ့အလုပ်လို့တင်မြင်ရင်လည်းမြင်မယ်။အတိုင်းတာတစ်ခုထင်ရတာရှိတယ်။အဲ့ဒီလို့ဘုရားကောင်းကြီးပေးပြီးတော့တင့်ကိုကျွေးမွေးနေတာဟုတ်တော်လည်းပဲအဲ့ဒီအလုပ်ဘို့အလုပ်ဘို့လူဘုတ်ပဲနဲ့ဖခင်ကပဲတင့်ကိုကျွေးမွေးတာဖြစ်တယ်။အာမင်တဲ့ဘဝမှာကြီးအားနဲ့တူတဲ့တင့်ကိုတခါမှမကူညီတော့ဘူးထင်တဲ့သူစီကအကူညီတွေရတဲ့ဒီဖြတ်ရှင်တော်ကြီးပဲပါစေ။တင့်ပေါ်မှာမကောင်းလို့တင်ခံစားရတဲ့ boss တွေ၊တော့တင့်ပေါ်မှာမကောင်းလို့ခံစားရတဲ့ supervisor တွေ၊တင့်ရဲ့လုပ်ပေါ်ဆောင်ပတ်တွေကဒင်းရဆိုင်တင့်ကိုကြီးအားတွေကအိလီယာတို့အစာယူလာတကယ်တော့တင့်ကိုအရင်တော့ကြီးမြတဲ့သူကတင့်တို့ကောင်းကြီးယူလာတဲ့သူဖြစ်ဖို့ဖြတ်ရှင်တော်ကြီးပဲပါစေ။ hallelujah ဖခင်လို့ရင်ကြီးအားတွေတော့အစာယူလာပြီးအိလီယာကိုကျွေးသေးတာဖြစ်တယ် hallelujah ဒီနေ့ဖခင်ထဲမှာရှိတဲ့အေလိယကိုဖခင်ကကောင်းမွန်စွာတာဝန်ကျေစွာအစာကျွေးတဲ့ဖခင်ဖြစ်တဲ့အေလိယသည်သွား၍ယော်ဒန်မြစ်တစ်ဖက်ခေရိချောင်းနားမှာနေပြီ
ကြည့်ရတော့ဒီနေ့တိုင်းနက်နက်တခါညဦးတခါမုံနဲ့အမဲသားကိုဆောင်ခဲ့ကြည်။ဖေယားကတပါဝလွန်ဖြစ်ရတဲ့ကိုစနစ်တကျလှုပ်ဆောင်နေဖျားဖြစ်တယ်။ဒီနေရာမှာကြည့်ရင်ကြည့်ရကအေလီယာကိုအစာကျွေးဖျားကတောင်းပေးတဲ့ခါတော့တေချာလေးကြည့်ကြည့်ရစဉ်းစားကြည့်ရင်ဖြစ်နိုင်ခြေရှိတာကပရမတရက်မှာမနဲ့မှာမုံနဲ့အမဲသားညနေမုံနဲ့အမဲသားနောက်နေ့မှာတော့နော်မုံနဲ့ချက်သားလည်းဖြစ်နေတာပဲ။ တခြားလည်းဖြစ်နေတာပဲ။အော်အေလီယာမှာဒီနေ့ဘာကြီးများလောင်လဲ။ဖေယားကမုံနဲ့အမဲသားကျွေးရမယ်။သူကျွေးဖို့ပြင်ဆင်ထားပြီးသားအရာကိုကြီးအကျွေးချင်တာမကျွေးချင်တာမဆိုင်ပဲနဲ့ဖေယားကျွေးတာကိုအေလီယာစားတာဖြစ်တယ်။နေတိုင်းတော့မပြောင်းမနဲ့မုံနဲ့အမဲသားကိုပဲဇက်တိုက်ယူလာတဲ့ဆိုတာကတဘာဝဖြစ်ရမဟုတ်ဘူး။ဟာလေလုယာ။ဟာလေလုယာ။ဖေယားကတင့်ကျွတ် ဟိုဒီနေ့အိုးဘယ်လိုခေါ်မလဲကောင်းတာပေးလိုက်နောက်နေ့မှာအေးလေးအေးဘောကြီးအားဆိုတော့လေသူတင်လာစားတာဘောကွာတော့ဒီတစ်ခေါက်အမဲအသားမပါဘူးဆိုပြီးကွန်ပလိန့်တက်လို့ရမှာမဟုတ်တာတော့ကြီးအားမိမလို့တော့ဟိုအသားမယူလာတာလေတီးသားမယူလာပြောလို့မရဘူးယူလာလို့များစားရမှာဆိုတော့ကြီးအားတယ်ချင်တိုင်းတင်လာတယ်ဆိုသူတို့ဒုက္ခပဲဒါပေမဲ့ကြီးအားကတယ်ချင်တိုင်းတင်လာတာမဟုတ်ပဲနဲ့ဖခင်ရဲ့အကြံစီထ
ရှင်ကောင်းကြီးပေးပါစေ။အဲ့ဒီမှာထော်ရဘုရားကအစင်ပြေနေပြီအေလိယားကအေးဆေးပဲ။အော်ရေလေးတောက်လိုက်။အာမုံနဲ့အမဲသားလေးစားလိုက်နဲ့နော်။ဆံကလေးပြောဆိုဖြတ်သန်းနေတာအေးဆေး။နော်ဖြတ်သန်းနေတာတရားဖြစ်တဲ့ okay ပဲ။အဲ့မှာစကားလာပြန်ရော။ဒီနေ့ကျွန်တော်ဘုရားနဲ့တွေ့တဲ့သူတွေတက်တာမှာဘုရားစကားကိုအမြဲတမ်းကြားဖို့ရည်ကြီးတယ်။ hallelujah ။အေလိယားကအလုံးမရှိလို့မထိုင်ပြီးတော့မျောနေရမဟုတ်ဘူးဖခင်ကအဲ့မှာသွားအဲ့မှာနေငါမိကိုကျွေးမယ်ဆိုလို့သူကနေနေတာဟာလေလုယာသင်ထိုင်တဲ့ချိန်မှာလည်းမျောလင်းချက်ပဲ့ပြီးထိုင်တာမျိုးလုံးဝဖခင်ကလို့မရှိဘူးသူ့စကားကိုယုံကြည်ပြီးထိုင်နေတာပဲဖခင်ကလို့ရှိတယ်သင်လက်ရှောက်တဲ့ခါမှာလည်းဖခင်တန်ကြားလို့ဖခင်လုံခိုင်းလို့တနေရာကိုသွားတာပဲဖခင်ကလို့ချင်တာဖြစ်တယ်အာမင်ဒီအေလိယားကပြင်လိုက်တာကွာဘာမှမလုပ်ချင်မလုပ်ချင်လို့ချောင်းသားမှာနေတာဟိုကြီးဟာကျွေးတာကိုစောင့်နေတာမဟုတ်ဘူးသူကအတိအကျဖခင်အတန်ကြားထားလို့အဲ့ဒီချောင်းသားမှာနေတာဖြစ်တယ်။ hallelujah သင်ဘယ်မှာပဲနေနေဖခင်အတန်ကြားပြီးတော့နေတယ်ဆိုသိကြတယ်။သင်ဟာဖခင်ရဲ့ကောင်းကြီးခံစားပါဖြစ်တယ်။ဖခင်ကျွေးမရှိရမရအောင်ဖြစ် hallelujah အနာမရှိသူပြောရအောင်ဖခင်ခိုင်းတဲ့အတိုင်းပဲလုပ်ပါလို့ပြောရအောင်။ဖခင်နေခိုင်းတဲ့နေရာမှာပဲနေပါလို့ပြောရအောင် hallelujah ဒါဆိုရင်သင်တို့ကျန်တဲ့အရာအလုံးအစုံအစံမရှိဘူး။ဖခင်ကခရီးချောင်းမှာချောင်းသားမှာနေခိုင်းတဲ့အချိန်မှာအေလိယားကတခြားသားမှာသွားပြီးကြီးအောင်မျောလို့မရဘူးခရီးချောင်းသားမှာနေခိုင်းတဲ့အချိန်မှာနေကိုနေရတာဖြစ်တယ်အာမင်အဲ့ဒါကဖခင်နဲ့အခြေဆက်ရှိသောအသက်တာဖြစ်တယ်အေလိယားကအိုးဘာမှအားလည်းမငယ်ဘူးအာငါမကြီးအောင်မျောသူကကြီးအောင်ကိုလည်းအားနာကြလည်းမလိုဘူးဘာမှစိုးရိမ်ကြလည်းမလိုဘူးသူမျောနေတာကြီးအောင်မှမဟုတ်တာဖခင်စီကပဲမျောတာဖြစ်တယ်ဟာလေလုယာကျွန်တော်တို့မသိလို့နော်ကြီးအောင်ကတကောင်လေးဖြစ်မှာဖြစ်မှာနော်ကျွန်တော်လည်းမစင်သာဘူးအခုပြောရင်းနဲ့မစင်သာဘူးကစင်သာပြီတဲ့ကြီးအားကအဲ့ဒီကောင်နဲ့ဖြစ်ချင်မှလည်းဖြစ်မှာနော်ဘိုးကြီးအားဒီကြီးအားမမဟုတ်ဘူးတို့ကြအဲ့ကြီးအားနေမကောင်းတော့ဒုက္ခနော်ဖေဟားကကကြီးအားအများကြီးလို့လို့ရတယ်တင်းအတွက်လူတယောက်ခဲစီကပဲကောင်းကြီးလာတာမဟုတ်ဘူးတင်းအတွက် source တစ်ခုတည်းကလည်းမကောင်းကြီးရတော့မဟုတ်ဘူးဖေဟားကအချိန်တွေမျိုးမျိုးကနေတင်းကိုကောင်းကြီးပေးနေတာဖြစ်တယ် hallelujah တို့ကဲတော့အချိန်တွေမျိုးမျိုးကနေရတော့ကောင်းကြီးပေးတဲ့ကိုယေရှုနာမတည်မှုချင်းညားတယ်အတွက်လက်ခံနေတဲ့လက်ခုပ်ကိလေတီးပြီးလဲရယူရပါဟာလေလုယာအေလိယားကဘုရားပေါ်မှာပဲယက်တီးပြီးသွားတာဖြစ်တယ်အဲ့ဒီမှာအတန်ကြားမြန်ရောနှုတ်ကပတ်တော်ကြီးရောက်လာသည်ကားတဲ့တင်ထလော့ဇီယုန်ကြီးဇရိတာမြို့သို့သွား၍နေလော့ထိုမြို့၌နေသောပုံစံမတယောက်ကြီးတင့်ကိုကျွေးမွေးပြီးအကြောင်းငါမာထားပြီဟုမိန့်တော်မူသည့်အတိုင်းအေလိယားသူထား၍ဇရိတာမြို့သို့သွား၏လောက်ပြန်ပြီဘုရားကတော့အစင်ပြေနေပါပြီဆိုတော့ထပါတဲ့ကျွန်တော်တွေကစောင့်ကြည့်နေရမှာကကြီးအမလာလို့နေရလို့ရှိပြီးကြည်ရမလားကွာဒါဆိုတော့ဒီဒီကအစင်မပြေတော့ဖြစ်နေငါသွားလိုက်ဦးမယ်တော့ဘို့ဟာဒီကြည်ရကကြည်ရတာနောက်နေ့မလာဘယ်လိုလုပ်မလဲကျွန်တော်ဘဝတွေကမနေ့ပြန်အတွက်စိုးရင်ရင်းနဲ့ကျွန်တော်ဟာနော်အိမ်လုံးမရတဲ့နေ့တွေအများကြီးရှိတယ်ကျွန်တော်စိုးရင်နေနေ့တွေအများကြီးရှိတယ်အိမ်လေးကလူနေနဲ့စဉ်းစားမဆိုငါဒီကြည်အာယူမျောနေရမနေ့ပြန်များကြည်ရမလားဘယ်လိုလုပ်မလဲဒီနေ့တင်းရဲ့လူတယောက်ကိုမျောနေတယ်ဆိုအဲ့ဒီလူတယောက်မနေ့ပြန်မရှိတော့ဘယ်လိုလုပ်မလဲဒီအချိန်တွေတခုပေါ်မှာရက်တည်တယ်ဆိုအဲ့ဒီအချိန်တွေမနေ့ပြန်ပြောင်းတော့ဘယ်လိုလုပ်မလဲဒီနေ့ကျွန်တော်တို့ကကြီးအောင်မှာရက်ဖို့မဟုတ်ဘူးဒေါ်ဒီချောင်းနေဒီချိန်နေဖို့ပဲနဲ့ဘုရားစကားပေါ်မှာရက်ဖို့ရည်ကြီးတယ်ဟာလေလုယာအေလိယားကအေးဆေးပဲသူကတော့ချောင်းသားမှာနေတာလိုင်းကတော့မိသလားမိတယ်ဘုရားကပြောတယ်ဒါလည်းကြားတာအာမင်အာမင်
ကျွန်တော်တို့ကအင်တာနက်တာသုံးနေတာဖျားလိုင်းကိုမမိတဲ့အချိန်များကြီးရှိတယ်။အာမင်။နော်ဒီလိုင်းတွေကဘာအမ်းမှမချတဲ့အချိန်ရှိတတ်တယ်။အီလီယာအင်းစင်းပဲချောင်းနာမှာကွန်နက်ရှင်ကောင်းကောင်းနေတဲ့ဖျားရတဲ့အစီအမပြေလို့သူအင်းစင်းနေတဲ့ကျွန်တော်ထဇရဒမျိုးကိုတော့ပုံကဲအင်းစင်းပဲပြောသွားတယ်။ဘာလို့လဲဖျားတော့ဟဲ့လို့သွားတာဖြစ်တယ်။အာမင်။ကျွန်တော်တို့ကကောင်းတဲ့ချင်တိုင်းလုပ်နေရင်းနဲ့စိတ်သက်ကြပါလေ။လုပ်တင်တယ်လို့ထင်တာကိုလုပ်ရင်းနဲ့ကျွန်တော်ကဝမ်းနည်းလာတယ်။မဟုတ်ဘူးဖျားလုပ်ခိုင်းတာကိုပဲလုပ်ဖို့ဖြစ်တယ်။ဒီနေ့ကစားပြီးဖျားခိုင်းတာကိုပဲကျွန်တော်လုပ်ရအောင်ဖျားသွားခဲ့တဲ့နေရာဘက်သွားရအောင်ဖျားပြောခိုင်းတာကိုပဲပြောရအောင်အေလီယာကထပြီးတော့စောရကမတက်ဘူးခါလေးသွားတယ်သွားပြီးတော့အဲ့မှာသူကပြောလဲဆိုတော့ထုံမျိုးနဲ့နေတော့ပုံစုံမတယောက်ဒီတင်းကိုကျွေးမွေးပြီးအကြောင်းငါမာထားပြီးမိတ်တော်မူသည့်တိုင်းနဲ့လုပ်ပြန်တယ်ဖျားကမပူနဲ့ကြီးအားပုံစုံမအချင်းငယ်တစ်ခုသာလူသာပြောင်းသွားတယ်ဖျားလူကိုဖျားကကျွေးနေတော့မယ်အာမင်ဟာလေလုယာတင်2016တော့အဲ့ဒီအလုံးကပိုကောင်းတာအဲ့လိုမျိုးတန်းတာတဲ့ဖြစ်ပြားကမထားဘူး2016မှာကျွေးရတယ်ဖရားပဲ hallelujah 2019မှာလည်းကျွေးတာဖရားပဲ2018မှာလည်းဖရားပဲကျွေးရောမှာ hallelujah လက်ခုပ်ပြီးတော့ဖရားကိုချီးမွမ်းရအာမင်2019တော့တင်လုံးဝမမျော်လင့်ထားတဲ့အခြေအနေတစ်ခုနဲ့ဖရားကတင်ပိုကောင်းကြီးပြီးတယ်အဲ့ဒါကမရှိတော့တာဘာလို့လုံးလဲ2019ကျတော့ပို့ပြီးတော့တော့သူစားတဲ့အရာတစ်ခုနဲ့ဖရားကျွေးလဲကျွေးမှာပေါ့တော်တော့တခြားအခြေအနေတစ်ခုဖန်တီးပြီးတော့တင့်ကိုကောင်းကြီးပေးနိုင်တဲ့ဖရားဖြစ်တယ်ဆိုတော့ကိုလုံးဝယုံကြည်တယ်ဆိုရင်ကျွန်တော်တို့ဟာစိုးရိမ်ခြင်းအားငယ်ခြင်းကြောက်ရွံ့ခြင်းကကျွန်တော်တို့ကိုလုံးဝမနိုင်တော့ဘူးအာမင်ဘာလို့လဲကျွန်တော်တို့ကဖရားငါ့ကိုတာဝန်ယူတယ်ဆိုတော့ကိုကောင်းကောင်းနားလည်ထားပြီးသားဖြစ်တယ်အေလီယာကအေစီပဲသွားတယ်မှားထားပြီးသားလို့ပြောတယ်သွားတယ်ဒါပေမဲ့လူအမြင်နဲ့သူတွေ့ရတဲ့အခြေအနေကတော့ဖရားနည်းနည်းများမှားသွားပြီလားလို့ထင်စရာရှိတဲ့အခြေအနေနဲ့ကြုံရတယ်ဖျားကမာထားတယ်ဘာလို့လဲအချိန်မှကြီးရမာထားတယ်ပုံမှန်သာချွေးတယ်စားရုံနဲ့မုံဆုံးမမာထားတယ်သွားလိုက်တယ်ပုံမှန်စားစရာမရှိတဲ့ရှင်နေဖြစ်တယ်တခါတလေဖျားခိုင်းလို့သွားနေရင်းနဲ့မျောလင်းချက်မရှိသလိုခံစားတဲ့အခြေအနေနဲ့ကျွန်တော်တို့ကြုံဘူးမယ်လို့ထင်ပါတယ်ဖျားခိုင်းရတဲ့တေးချရဲ့ဒါပေမဲ့ဘာမှလက်တွေ့ကြကြဘာမှမရှိဘူးဖြစ်တင်တာကအဲဒီဇရဒမျိုးကမုံဆုံးမမုတ်ဆိုးမဖြစ်ပေမဲ့အယံချမ်းသာတယ်ဆိုတာမျိုးတော့မှတ်တမ်းတင်ထားရင်ပိုးစင်ပြေတဲ့အိန္ဒိယအတွက်အာမင်မုတ်ဆိုးမဖြစ်ပေမဲ့သူမှစားစရာအရှံပဲရှိတယ်ဆိုရင်တော်တော်လေးအဆင်ပြေတယ်ကျွန်တော်တို့ကဖျားခိုင်းတဲ့နေရာဖျားလုတ်ခိုင်းတဲ့နေရာသွားတဲ့အခါအဆင်သင့်ရှိနေတဲ့အချိန်လည်းရှိသလိုတစ်ခါတလေမျက်မြင်မှာဘာမှညှော်လင့်စရာမရှိတဲ့အချိန်တွေနဲ့ကြုံရတဲ့အချိန်ရှိတယ်ဒါပေမဲ့ကျွန်တော်တို့ကအဲ့ဒီအချိန်တွေမှာရက်ဖို့မဟုတ်ဘူးဖျားစကားပေါ်မှာပဲရက်ဖို့ဖြစ်တယ်အာမင်လက်တွေ့မှာတဲ့ကြီးအကျွေးတာစားပြီးပြော့ဖခင်ရဲ့နမိတ်လက္ခဏာကိုအတွေ့အကြုံရှိထားတဲ့အေလီယာကကြီးလိုက်တဲ့အချိန်မှာအဲ့ဒီမုံဆုံးမသားမီးရဲ့အခြေအနေနဲ့မဆိုင်မနဲ့သူအားကိုးနေတာကဖခင်ပဲဖြစ်တယ်။ဟာလေလုယာ။အဲ့ဒီမုံဆုံးမဒီကိုလာပြီးတော့ပြောတဲ့အခါမှာမုံဆုံးမဒီချင်းခွေလေးရှိကြီးတဲ့အေလီယာကငါတောက်စရာကြီးအနေငယ်ကိုခွတ်နေယူခဲ့ပါလို့ဖြစ်၍ဆိုပြီးဒီနေ့ကျွန်တော်တို့အသက်တာကဖခင်ဥပမာကျွန်တော်ဆိုရင်အမြဲတက်တည်ခံတယ်လို့ပေါ့ဟာမင်းကငါသုံးမယ်ငါရဲ့နိုင်ငံတော်အတွက်သုံးမယ်ချင်းတယ်သုံးမယ်ပြောတာကျွန်တော်တက်ကြွပြီးတော့ဟာရန်ကုန်ဆင်းသွားတယ်ချက်ချင်းအစဉ်ပြေမယ်အအောင်မြင်မယ်ပတ်စံလေးလည်းအများကြီးရမယ်ဟာလူတွေလည်းအရန်ချီးကျူးမယ်ဟာရန်ကုန်ပြုတ်ပြီးတော့ဟာကားတွေအိမ်တွေကိုတကယ် facility အပြည့်နဲ့နေနိုင်မယ်ထင်ထားတယ်ဒါပေမဲ့တိုးကြည့်ရတဲ့အခါမှာတော်တော်လေးခက်ခဲမှုကြုံရတဲ့အခါဖခင်နောက်ကိုတကယ်ခိုင်းရလားဖခင်အတန်ငါကြားတော့တကယ်မှန်ရလားလို့တခါတည်းတန်တရားတော်ဖြစ်ပြီးတဲ့အချိန်ရှိတယ်ဒါပေမဲ့ကျွန်တော်တို့ဘက်ကသာမားရင်မားမယ်ဖခင်ဘက်ကဘယ်တော့မှမမာဘူးလေမယ်ဟာလေလုယာဟာလေလုယာအဲ့ဒီမုံဆုံးမသားမိချင်းတယ်ဖခင်မာထားတယ်လည်းပြောတယ်ဟိုမှာကြည့်တော့လည်းဘာမှမရှိဘူးတော့အဲ့ဒီအစည်းအဝေးမှာလည်းကျွန်တော်ပြောတယ်ဖခင်ကမာထားတယ်လည်းပြောသေးတယ်ဘယ်မှာလဲစားစရာဖခင်မားတာလားဘယ်သူမားတာလဲဒီနေ့ကျွန်တော်တို့ဘုရားမှာဖခင်တန်ကြားတယ်ဒါပေမဲ့လက်တွေမှာစမပြေဘူးဘယ်သူမားတယ်ဖခင်တန်ကြားတာလုံးဝသေချာတယ်စားစရာမရှိဖျားတန်ကြားတာတင်းချတဲ့လောက်ရမယ်လို့ရှိဘူးဖျားတန်ကြားတာတင်းချတဲ့အိတ်ထဲမှာဘာမှမရှိဘူးအရှိမဘာမှမျောလင့်ချက်မရှိတော့တဲ့အခြေအနေနဲ့ကြုံရင်ကြုံရလိမ့်မယ်ဒါပေမဲ့တင်းချတဲ့တင်းချတာဖျားရဲ့တန်ဖြစ်တဲ့အတွက်ဖျားကလောကထာဝရမှာဖြစ်တယ်ဟာလေလုယာဟာလေလုယာဖျားကတင်းကိုဒုက္ခရောက်ဖို့ဘယ်တော့မှအချမ်းစီမရှိဘူးတင်းအားဖြင့်ကြီးမားတဲ့နမိတ်လက္ခဏာမြင်ဖို့ပဲဖြစ်တယ်ဟာလေလုယာဟာလေလုယာညအမောင်ဆုံးသွားရင်အလင်းကရောက်လာတာဖြစ်တယ်ဒီနေ့ဘာမှမရှိတဲ့အခြေအနေကြုံနေရမယ်ပဲအဲ့ဒီအခြေအနေပေါ်မှာဘုရားရဲ့ကြီးမားတဲ့နမိတ်လက္ခဏာကသင်အားဖြင့်သင်မိသားစုအားဖြင့်သင်ဘဝအားဖြင့်ဘုရားကလူတွေမင်းတွေမြင်ဖို့လှုပ်ရှင်တာဖြစ်တယ်အာမင်အေလီယာကဘုရားပေါ်မှာလောကယုံကြည်တဲ့ခါမှာအားလည်းမနာဘူးအေးဆေးပဲငါတို့ရေခတ်ခဲ့ပါအားလည်းအဲ့ဒီမျိုးသမီးကငါတောက်စီယာရေနဲ့ကိုခွက်နဲ့ယူခဲ့ပါလို့ဟိဟိဆိုကြီးတဲ့
Mama ji ye yu chin ga toa sin du. Chat chin wo toa na no. Sora ga ma tet bu. Nga lo ye du ka pe ma chat chin pye toa de. Ai pye ni yin tan na na lan ma yau le chin ma. Ta phan hi ywe mong ta phe ko le tin lan na yu ga ba lo hu so bian le. Ai mong ta phe le yu ga no lo order chin ma. Ye khat po toa ni le mama yet toa de. Yet toa pi lo tu ga bian le. Mama ga tin yi bian ta kin thaw daw pya a tet shin daw bu ti dai mong bian de na ma ma shi. พระยารอดแต่ชินเนี่ยบ่งดอกไม่ရှိဘူးအာမင်ဒီဖရာတော်တက်ရှင်เนี่ยတင်းရဲ့မှာပတ်စံတော့မရှိဘူးဖရာတော်တက်ရှင်เนี่ยတင်းဘွားမှာမျောလို့တက်မရှိဘူးဖရာတော်တက်ရှင်เนี่ยတင်းဘွားမှာဘာမှမရှိမှလမ်းစားမရှိတော့ဒါပေမဲ့ဘုံเนี่ยမကြခင်ဖရာကနေလည်းငါလုပ်တော့မှာဖြစ်တယ်မကြခင်အောင်ဝယ်ရနေမြင်ရတာမှာဖြစ်တယ်အာမင်ဟာလေလုယာဒီမျိုးသမီးကတော့အေးတင်းရဲ့ဖရာတော်အသက်ရှင်ရှင်ပါလေဒါပေမဲ
ဒီနေငယ်သာရှိကျမနဲ့တောင်းရဖို့ဖုံရွှေစားလို့တော့မှာလကောက်စားပြီးမှသေလို့တော့မှာလကောက်တင်းစာတစ်ခုကိုတစ်ခုခွေပါဤဟုပြန်ပြောဤဟုတ်တယ်ကျမလည်းကျမအိုးညက်မုတ်တလက်စုပ်ဘူးနဲ့စီနေငယ်ရှိတဲ့အဲ့ဒါကိုစားပြီးတော့သေဖို့ရန်အတွက်စောင့်နေတယ်လို့ပြောတယ်လူနေနဲ့အရင်ရက်ဆက်ရကြောက်ကိုတော့ကျွန်တော်ဟိုသွားပြီးတော့လွတ်တဲ့နေရာကတတိအိမ်ပတ်စံရှိတဲ့အိမ်ဆိုပြဿနာမရှိဘူးဘာမှ
ဘုံတည့်ရဲ့စာလေးရှိတယ်အဲ့ဒါစာပြီးသင်မဲ့မိသားစုစီကိုဘာလို့ကျွန်တော်ကိုလွတ်ရတယ်လို့စောရကတက်စီယာရှိပေမဲ့အေလိယကလုံးဝဖျားပေါ်မှာလုံးဝယုံကြည်တယ်အာမင်သူဒီမိသားစုကိုဒုက္ခပေးဖို့ဘုရားလွတ်တာမဟုတ်ဘူးဆိုတော့ကောင်းကောင်းသိနေတယ်သင်နဲ့တွေ့တဲ့သူတွေကဒုက္ခရောက်ဖို့ဘုရားကတွေ့စီတာမဟုတ်ဘူးသင်အားဖြင့်ကောင်းကြီးခံစားဖို့သင်ကိုတွေ့စီတာဖြစ်တယ်သင်အားဖြင့်ပူဇ
ตะชาตุเนี่ยด้วยกองนี้ยาบ่หลอกเต็งโกเซนโลดาขึ้นได้มั้ยเอ้ยเฉยมาตีนโซที่อินเดียเนี่ยไม่ซ้อยเองเนี่ยตีนโซที่ไดกองไปอยู่တော့ตุ๊ยาเนี่ยงาพ่อๆยาเนี่ยตะบยากว่าเย็นลุ้ยอยู่แค่တော့นอกมาตีนเนี่ยตีนตาเนี่ยโหลุ้ยတော့อีตรีลาเมียวที่ทาเนี่ยทาเราพยาธิเมียบ่มามูยวาสิတော့มูไดกองโอ้ไหนสิတော့ม้งเนี่ยบะกูวูไหนสิတော့สิเมียวยาวไม่หนอกูจอมโซอีฮาเลลูยา တဲ့လက်ထဲကနေဘုရားကတခုတောင်းတာခံရတဲ့အချိန်တိုင်းမှာအဲ့ဒါကတင့်တက်တာကုံသွားမှုဝမ်းနေတော့မှုချစင်းတော့မှုပဲနဲ့တင့်တက်တာမှာဘယ်တော့မှမကုံနိုင်တော့ကောင်းကြီးတွေထပ်ပြီးရဖို့ဖြစ်တယ်ဟာလေလုယာဟာလေလုယာဒီနေ့ကျွန်တော်အချက်လေးတစ်ချက်ပြောပြီးကျွန်တော်ဆုံးသက်ပါဖြစ်တယ်ဒီ မောက်ဆုံးမှာကိုအေလီယာကဟေးငါ့အတွက်ရေတစ်ခွက်သွားခတ်ပါလို့ပြောရခါမှာအေးစိမဲ့သွားခတ်ပါလို့လေရေကတူတွက်လွယ်လွယ်ကူကူပေးလို့ရတဲ့အဆင့်ရှိတဲ့အတွက်သွားတယ်ရေတစ်ခွက်အားဒါတော့ရတယ်တိုက်လို့ရရေတစ်ခွက်တိုက်မယ်ယူသွားယူလို့တော့မောက်တစ်ဖက်ဆိုတော့ခြေနှက်ရက်သွားတယ်ဒီနေ့ကျွန်တော်တို့ရဲ့တက်တာမှာသင်အခုဖျားကိုပေးနေတာကရေတစ်ခွက်လားမောက်တစ်ဖက်လားဒီနေ့တင့်တွက်သင်ကဖျားကြ
man tua ni esok ni, ada kat tin tua, jadi tuh kau cek kampian ni. Tapi tin ni tu Thailand ni tu kau, payah jumpa orang man panai tu, mending kau jangan hampir tua nak kau mah. Tengah ni kau mana iya ni, tengah ni nunung dah bodoh cie. Jangan lo no, wajah kau sampai ni ni gua, jangan hampir tua panai ni, jangan seni tin ni mudi panai. Aduh jangan aku sudah baca. Tu dua di tetin lalu aku gula vita lalu yara payah jumpa. Tu tanai bo payah dua sudah ambil lalu ni yara tu dua kah jadi kau lama mahu muka payah ni. Tetapi masih ada aku di nama latai naga tu dua jadi kau mahu benda kekhas wa yang kami yo najis wa orang kau ini tagih bi ini dia kami yo lecah yari kau tagih bi yang kami yo muka payah aku benda yara sih naik barai mesu ini. Tini malah kain ini naga, lalu aku gugupu, ye nukah mugu, mau dapat apa ini dalam sini bar, amen. Tuatu beten dua, biasa untuk naga, or ane lo, paman, or nenek senior untuk ini dalam sini. Eri tak foto bi biasa, mau dapat ni atau ni, tanya mau dapat apa dalam sini. Jenaruh ye ye dekuah, umat jenaruh dua, tercium sobo ha, ye dekuah pi dalam sini bar. Tapi, tercium apa biasa jenaruh, tanya orang cakap, tanya orang sabo, tanya orang bo suruh sama, jenaruh dua ka, dah mau dapat apa. ไอ้ด้วยจนเราเช็คเช่นเยสเราไม่รู้ไหนกันก็เราหูยังไงกูรอฮัตไอ้โน่จนเราดีเราดีเยี่ยมเลยฮัตเราไม่ตัวยามเลยเราไม่เอาเส้นบีบ้างล่ะจนเราด้วยแค่แค่สัวเปียร์เนี่ยมุกเดเพย์พยายามจะเอาในชิ้นนี้ใช่ไหมทีนี้เต็มเป็นอะไรกันเยอะเด็กคนละมุกเดเพย์น่าจะจะเราเปลี่ยนเส้นทางไม่ใช่ไหม
မောင်ဆုံးပါလေလောလောကူကူရင်တစ်ခွက်ကတော့ရတယ်ရောရောရောနားရဲ့တဲ့တိုင်လို့ရတယ်ဒါပေမဲ့မောင်ဆိုတော့ငါတို့ကလည်းမောင်တညက်စာပဲရှိတာဒါကြီးကိုပေးလို့ဖြစ်ဘူးတင်းအတွက်စုတ်ကင်ထားတဲ့ငါဒါကတော့ပေးလို့ဖြစ်ဘူးဒါကတော့လောလောကူမင်းနိုင်ဘူးလို့တင်းစုတ်ကင်ထားတဲ့ရာယနေ့ညဘုရားကတင်းကိုတောင်းတဲ့အချိန်မှာကျွန်တော်တို့ပေးဖို့ရန်အတွက်မောင်ဆုံးပါလား ဒီနေ့ကျွန်တော်တို့ရဲ့ရေတစ်ခွက်ကိုလောလောကူကူပေးနိုင်ပေမဲ့မုတ်တစ်ဖက်တောင်းတဲ့အချိန်မှာကျွန်တော်တို့ပေးဖို့ရန်အတွက်မုတ်ဆုံးပါလားဒီနေ့တင်းရဲ့ရေတစ်ခွက်ကပါလဲဆိုတော့ကျွန်တော်ယုံကြည်တယ်တင်းရဲ့နှလုံးသားထဲမှာအိုးတင်းစင်ထားတဲ့မပေးနိုင်တော့အခန်းကဏ္ဍသို့မဟုတ်မလုံနိုင်ဘူးဆိုပြီးတော့တင်းတင်းထားတဲ့အရာတင်းရဲ့ခံစားချက်တင်းရဲ့နှလုံးသားတင်းရဲ့ပိုင်ဆိုင်မှုတ
Yeah, they are not my power in the dark. You're the quack, Sapaw in the yard. Mount the pet. Maluano, Mount the yes, I wish it had Mount the pet, baby. Any area will be most of the blue option. I mean, area of your barbune. Carapia, Pure. Mopia, your mate, change. May it see your emma, Mapia Yahoo, Mopuya, Mopia Yahoo. Down sharp. What lens your macabre that poor shaggy piano about you basin? Amen. Did they think I changed your piano tap me ever? Any a change, they got gone up over there. They have a long while a change about poor shan now. I said, Hallelujah! Hallelujah! They have come out of piano be ever. Been banging for a piano be ever. Lance and poor margin, jam margin at you. Then they have been thousands of accounts you can't out of the Yaka be up today. Hallelujah! And I'm going to have a day. You need to know at that time. Mom, Mom, Yenikola, Mom the pet. เจริญเนี่ยอัตตธรรมเป้นี่ด้อยาดิเนี่ยเลยพี่เอาสักแก่ยาดิเนี่ยเนี่ยพญาเจ้าตัดชินตะชินสู้จริงวอร์ชิปทีมมาปาจริงอาชาทีมมาฟาซิลิตี้ทีมมาตัวละก็อาจารย์เราเลิกส่งนี่ได้ยาทีเนี่ยอัตตธรรมเลิกส่งได้ยาเลยฮะยีตะขั่วดูตะชั่วแปะเนาะเจริญเราไอ้อย่าตะคู่อ่ะบ้ามาไม่แค่เป้เนี่ยพญาก็เป้นี่ถ้าเจริญป้องมันลูกเวแท้เนี่ยแหละเป้ป้องมันเสร็จหมดก็เป้นี่ล่ะเว้เอ้อล่ะก็ตื่นตั่วยีตะขั่วส่วนเนาะยะนี้
ตื่นฉี่แล้วยักกองยักตัวได้ป่ะเตยเนี่ยนึกก็อะยิ่งไม่มีเว้ยเนี่ยกูรอยัดเสร็จไล่ตากูรอจม้ามาจนเรามาชี้มามาชี้รอตาจนเรามาดาบี้เตยอ่ะเรามาอย่าบ่รู้แทตองมาดิเนี่ยพญาก็ตัดสินดิโลงารุมาหมกตะพญามาไม่ชี้ไอ้หนูเว้ยกูรอบ่รู้แทตองมาแล้วตองก็ไม่ชี้หรอกดาลิเว้ยชี้ก็บ่รู้แทตองดิแล้วกูรอทีตะคั่วเว้ยอยู่ไล่ป่ะ ရက်ဆက်တယ်လို့ထင်ရပေမဲ့ဖရာကအေးလီယာကိုရေပဲတောင်းခိုင်းရင်မိုးခေါင်ကကာလပတ်လုံးဘလို့ခီးဆက်မလဲတကယ်ပဲသူပြောသလိုတခါစားမယ်သိသွားမယ်ဖရာကတင်းရဲ့အသက်တာကုန်ခံသွားခြင်းချောက်ကတ်သွားခြင်းလဲချသွားခြင်းသိဆုံးသွားခြင်းဖရာကလိုတော့မရှိဘူးတင်းရဲ့အသက်တာမှာအမြဲတမ်းလမ်းဆန်းသောအသက်တာအမြဲတမ်းပိုရှန်သောအသက်တာအမြဲတမ်းအောင်မြင်သောအသက်တာမျိုးဖရာကသင်ကိုအလိုရှိတာဖြစ်တယ် ဒီကောင်းကြီးပေးချင်တာဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တော်ရဲ့အသက်တာမှာကျွန်တော်ရဲ့သင်သိမ်းထားတဲ့ပုံတစ်ဖက်ကပါတယ်စဉ်းစားရအောင်ဒီနေ့သင်လုပ်နေကြပုံမှန်အလုပ်တစ်ခုဟာသင်အတွက်ရေတစ်ခုဖြစ်တယ်ဆိုတော့နောက်ထပ်ပုံတစ်ဖက်ကဘာဖြစ်မလဲလို့နှလုံးသားမှာပြန်လည်ဖြေရှားရအောင်ရှိတယ်များဆုံးရဲ့